မင်္ဂလာပါကျွန်တော်ခုချိန်ကတော့နော် brain တော့ပါပဲဒီလိုဆိုပေမဲ့ဖြစ်ပါတယ်ခုကြားလိုက်ရမင်းခုံမယ်နော်မင်းခုံမယ်ကျွန်တော်တိတ်ရှိလို့မရအောင်တိတ်ရှိလို့မရအောင်တိတ်ရှိလို့မရအောင်ဟောတယ်ခုံနေတော့ကွာရှုပ်တယ်ဒီကနေပဲတက်သွားလိုက်တော့တက်မယ်ရှုပ်နေတာတွေကဟေးဟိုးအေးရတယ်ရပြီကျွန်တော်စပီရန်နေတာဒီနေ့ဒီစပီရန်နေဆိုတော့သိရှည်လို့မရအောင်ဟာတိုင်ဘက်နေပြီဒါစပီရန်နေ43စက္ကန့်43လေးလေးစလေးကြောင်မင်းကိုဟာရမယ်တိုင်ဘက်နေတာရောင်းအ dream ဖြစ်နေပြီရောင်းရရောင်းဟာဘာဖြစ်လို့တော့ဝိုင်းရပြီအေးဟာရင်တိုင်ပတ်ပြန်ပြီခဏလေးအော်ဒီမှာခုံလို့ရတာတော့ငါမတွေ့ဘူးဟောထက်ခံနေပေါင်းတက်လို့ရတယ်ဘာလို့ပြန်ကန်ထွက်လဲဟာအဲ့လိုမြန်မာလိုကြီးတက်လို့ရလားတော့ဘာလို့မြင်းရှာရှိလို့မရနေဟိုဘင်းနာအတန်းလေးရင်တော့တောင်းပါလားအတန်းနေကြားတယ်အတန်းနေဟေးဟာရုပ်ကန်လေးလို့ကွာအဲ့တက်မယ်ဒီကဲငါမနိုင်သေးတယ်ဟာမမီယူတော့လားဘာကိတ်အော်ဟုတ်သေးရပြီပြုတ်ကြကြီးတော့ငါတော်စိတ်ညစ်နေပြီနော်စိတ်ညစ်ပါတယ်လို့โอเคခုံနော်ခုံပြီရပြီတော့ကွာရပြီမြန်သွားကိုရပြီစပီရန်နေနိုင်တော့15မိနစ်တော့12မိနစ်ကျော်လို့မရဘူးနော်12မိနစ်ကျော်ကျွန်တော်ရှုံးပါဘောနော်အမလို့တော့ဟိုဟာကြီးဆရာကြီးလုံမနေတာကြားတယ်ရပြီခုံးမယ် let's go အခုအတန်းနဲ့ကြားလို့ sorry ပါဗျာဟေးထော်ကြတော့မယ် W နိုင်တာများနေပြီငါဘာလုပ်နေငါ speed run နေဟုတ်သားပဲငါဖြည်းဖြည်းချင်းသွားနေအဲ့ရောဒါကွာတော့ဘိုက်ကွာခုံမနေတော့ကြားတယ်တက်လိုက်တက်ဆင်းရနဲ့ချင်းတော်ကြားနေဒါကြီးကြံ့အောင်တော့တော်ကြံ့ဟာဘာမှလည်းမစားဘူးကွာ
အောင်နိုင်တော့မယ် let's go ဟာသွားပါပြီကွာငါကြုံသွားပြီအေးရတယ်ဒီလိုထုံချောင်းလေးပေးနေကုန်တော့မင်းတုံးစကီးမဟုတ်ဘူးလားတုံးစကီးနဲ့တော့မရအောင်လို့ဟာရောင်လေးကစိတ်ညစ်နေပြီနော်ညင်ကုန်သွားပါပြီအေးတယ်ဝင်ဟာငေါ့ရိုက်သွားတော့ကွာတိုးသားမငါစကီရန်နေရအောင်ခုလာလို့တာလားငါလိုလေစကီရဒဇန်းမှလည်းမရှိဘူးအဲ့ချင်းသူတောင်ဘူပေါင်းကြီးရတယ်စကီကိုဒဇန်းမှမရှိတယ်တွေ့လားဘောဟုတ်တောင်လေးချမကုန်တပည့်နဲ့ဒီကိန်းလာဆောင်းတယ်အေးပါကွာတိုင်ရပတ်နေပြီနော်ကတိလေးနိုင်မရမယ်အောင်နိုင်မရမယ်နော်ရှုံးလုံးဖြစ်ပေါ့ဟာပြန်ကွာပြုတ်ကြနေသေးရဲ့ရေးတဲ့ချောကြတယ်ဘေးပဲစမ်းကွာ real roast အနေကကြောင်လိကြောင်ပါနော်ကွာမင်းတော့မဟုတ်တော့ဘူးကွာအချိန်တက်မယ်ဆိုရင်ရေဦးရပြီနောက်ဆုံးတော့လေရောင်ရေမနေ့ကကုန်လိုက်ကြတယ်ရောင်ရေYabi, let's go! 9 on! Speed run! Nine on! Let's go! Ah! Hey, Yabi! Let's go! Ah, let's go in and 9 worry about no. Go in to 9 worry. She should be. ကြည့်ပြီးလေအားလုံးကျေးဇူးတင်ပါတယ်ဘိုင်ဘိုင်ပါ